မနေ့တော့လည်းကျွန်တော်ကပထမဒီလဲကျွန်တော်ကပထမဦးဆုံးထုတ်ပတ်တီကိုပါပြီမနေ့ကတခါဒီနေ့တခါဆိုတော့ရောက်ပြီဆရာဒီနေရာမှာကျွန်တော်တရက်စီအကြောင်းမပြောခင်ကျွန်တော်အကြောင်းလေးနည်းနည်းပြောချင်သေးတယ်ဗျဒီနေ့ကျွန်တော်ကဥဖုံးဓာတုဆိုတဲ့နေရာစကားပြောမှာမဟုတ်ဘူးဥစံရိုးဆိုတဲ့လူတစ်ယောက်နေရာစကားပြောမှာဥစံရိုးအကြောင်းမပြောခင်ကျွန်တော်အကြောင်းလေးနည်းနည်းမိတ်ဆက်ချင်တယ်မနေ့ကတော့မိတ်ဆက်ချင်နေရလိုက်ဘူးအချိန်နဲ့နောက်ကျလာတယ်ဒီလိုဗျကျွန်တော်အဖေနဲ့အမေကမောင်နှမ6ကျွန်တော်တို့မွေးတယ်မောင်နှမတကယ်မွေးတာ9ယောက်အကြီးတစ်ယောက်ကဆုံးသွားလို့ကျွန်တော်အမေက4တန်းပဲအောင်တယ်ကျွန်တော်အဖေကရှေးဒုတိယနှစ်အမေကစာဒိုပေစစာယူပေယူကျွန်တော်အဖေကယောက်ျားပြီးချစ်သူကြီးစားအများကြီးတဲ့ရမှာကျွန်တော်အမေကိုကြိုက်ခဲ့တာမဟုတ်ဘူးကျွန်တော်အမေကစာယူပေယူကျွန်တော်အဖေကိုစွတ်ကြိုက်ခဲ့တယ်လို့ပြောရမှာပဲအဲ့တော့သူများကြားရနေအမေကချက်ချင်းပဲအဖြစ်ပေးချက်ချင်းပဲယူခဲ့ကြကျွန်တော်အမအကြီးဆုံးနာမည်ကခင်ဆွေဦးတယ်ဗျဘာလို့ခင်ဆွေဦးလို့ပေးတယ်လဲဆိုတော့စာရေးဆရာမကြီးခင်ဆွေဦးကိုကြိုက်လွန်းလို့အကြီးဆုံးသမီးကိုခင်ဆွေဦးလို့ပေးတာကျွန်တော်အမေကဒုတိယသားကြတက္ကသိုလ်ဖုန်းတဲ့ဝတ္ထုတွေကဒေါက်တာအောင်ကျော်ဦးကိုကြိုက်လွန်းလို့အောင်ကျော်ဦးဆိုတဲ့နာမည်ပေးတာအမေကတတိယသားကျွန်တော်အလဲကြတော့တက္ကသိုလ်ဖုန်းတိုင်းကိုကြိုက်လွန်းလို့ဖုန်းတိုင်းလို့ပေးတာကျွန်တော်ဒါပေမဲ့ခင်ဆွေဦးအောင်ကျော်ဦးဆိုတော့အလိုက်တင်လေးဖုန်းတိုင်းဦးဆိုဖြစ်သွားတာအမေတိတ်ဖြစ်စေချင်တာကျွန်တော်ကိုစာရေးတဲ့သူဗျအမေကအမြဲတမ်းပြောတယ်ငါနတ်တွေပါလေမယုံဘူးတဲ့ဒါပေမဲ့ငါယုံကြည်တဲ့နတ်တွေတော့ရှိတယ်တဲ့ရှင်မရထတာရာနတ်မင်းကြီးတစ်ပါးပဲတဲ့အုံဘွားငပြောဝဲနဲ့သာမပူဇော်တာနှလုံးသားနဲ့တို့ပူဇော်နေတာတဲ့နတ်ရှင်တော်ကအမေစိတ်ထဲမှာနတ်မင်းကြီးပဲဥပုံညာနတ်မင်းကြီးပဲသူ့အကြောင်းဒီနေ့ပြောနေကြတယ်စာရေးတဲ့သူဆိုတာလူတွေရဲ့နှလုံးသားနဲ့ကိုယ်ွယ်ပူဇော်ခြင်းခံရတဲ့နတ်မင်းကြီးတွေတဲ့အမေကတော့စာမရေးတတ်တော့စာမရေးနိုင်တော့သူ့သားကျွန်တော်ကိုစာရေးတဲ့သူသိဖြစ်စေချင်တာဘဝရဲ့လွဲချော်မှုတွေနဲ့ကျွန်တော်တက္ကသိုလ်ကိုရောက်ပေါ့နောက်ဆုံးတော့ကျွန်တော်အသက်လေးနည်းနည်းရလာတော့ကျွန်တော်ကြောက်က2ကြိမ်ခွဲရတယ်ပထမတစ်ခါကြောက်ကခွဲတော့အမေကျွန်တော်နားမှာရှိတယ်အမေကကျွန်တော်ကိုကြောက်ကခွဲပြီးတော့ပြောတယ်ကျွန်တော်38နှစ်မှာမင်းသေသွားရင်ပြီးသွားပြီတဲ့မင်းဝါသနာပါလဲလောက်ခွင့်မရှိဘူးနှမျောစရာကြီးတဲ့ကျွန်တော်အဲ့တော့နည်းနည်းသဘောမပေါက်ဘူးဗျ2009ခုနှစ်မှာကြောက်ကတစ်ခါထပ်ခွဲရတယ်ခွဲတော့အမေစကားကိုကျွန်တော်သဘောပေါက်လိုက်တယ်ကျွန်တော်မှာစာတင်တဲ့အလုပ်ငွေရှာတဲ့အလုပ်အပြင်ကျွန်တော်တက်တဲ့အလုပ်တွေလည်းအများကြီးရှိသေးတယ်ဗျကျွန်တော်ဆိုရင်ဂီတာတီးတတ်တယ်သချင်းဆိုတတ်တယ်သချင်းရေးတတ်တယ်စာရိုပေစာလေးတွေရေးတတ်တယ်ဒါနဲ့ကျွန်တော်စာပေလောကတွေကိုကျွန်တော်ရောက်တာတပြက်စီးနဲ့အမိုက်ဆိုတဲ့စာအကြောင်းမပြောပြပါဘူးဘယ်နေရာမှာအခုမှသတိရလို့ပါပြောမယ်ဆိုတဲ့စိတ်ကူးလေးပေါ်သွားလို့ပထမဆုံးပုံလေးဖော်ပြခြင်းခံရတာတပြက်စီးနဲ့အမိုက်ဗျကျွန်တော်ရဲ့စာကသူများတွေနဲ့မတူတဲ့အတွေးလေးတွေပါတယ်ကျွန်တော်တရက်တော့ကျွန်တော်အိမ်မှာတပြက်စီးလဲရင်းနဲ့အမိုက်တွေကိုကျွန်တော်ပုံထဲကိုထည့်စာအုပ်စင်မှာရှိတဲ့စာအုပ်တွေကျွန်တော်ပြည့်တဲ့ချိန်နဲ့ရောင်းမယ်လို့စိတ်ကူးတဲ့အခါတချို့အမိုက်လို့ထင်ပေမဲ့လည်းတချို့ပစ္စည်းတွေကတပြက်စီးနဲ့လက်ထုတ်လို့မရဘူးတချို့ပစ္စည်းတွေကတပြက်စီးနဲ့လက်ထုတ်လို့ရတယ်ကျွန်တော်အဲ့ဒါလေးကိုတွေးကြည့်ပြီးတော့လူတွေထဲမှာလည်းအမိုက်လိုလူတွေရှိတယ်ဗျအချိန်ကာလဆိုတဲ့တပြက်စီးရခမ်းညံ့ညံ့လူတွေကိုအမိုက်ဆိုလက်ထုတ်ဖြစ်တာအချိန်ကာလဆိုတဲ့တပြက်စီးရဥပုံညာကိုလက်ထုတ်လို့မရဘူးစာရေးသူတွေစာရေးဆရာတွေကိုလက်ထုတ်လို့မရဘူးမြို့မငင်းကိုလက်ထုတ်လို့မရဘူးတပြက်စီးတဲ့တူတဲ့အချိန်ကာလရန်တရားကြီးကဘိုးကျွတ်အောင်ဆန်းကိုလက်ထုတ်လို့မရဘူးလောကကြီးမှာအမိုက်လိုလူတွေအများကြီးမကြခင်လက်ထုတ်ခံရမယ်ထဲမှာကျွန်တော်မပါခြင်းဘူးကျွန်တော်ဒီအကြောင်းလေးရေးတာထွက်လိုက်တဲ့ဂျာနယ်တွေထွက်လိုက်တဲ့ဝတ္ထုတွေထွက်လိုက်တဲ့စာတွေအမိုက်လိုစာတွေအများကြီးဒီရွာမှာလည်းအမိုက်လိုလူတွေအများကြီးကျွန်တော်တို့မြန်မာပြည်မှာလည်းအမိုက်လိုလူတွေအများကြီးအချိန်ကာလလက်ထုတ်လို့ကတော့ပြီးသွားပြီကျွန်တော်ဒါလေးကိုကျွန်တော်စပြီးကျွန်တော်အစေးလေးဖြည့်ရေးလိုက်တာသူများနဲ့မတူတဲ့တောင်းအောင်ရေးလိုက်တာအဲ့ဒါနဲ့ကျွန်တော်စာရေးသူဘဝကိုကျွန်တော်ရောက်လာတာဒါကျွန်တော်ဏိဒန်းပြောတာပါကဲကျွန်တော်ဒီနေ့ကျွန်တော်အကြောင်းလေးစာပြရစီတော့နော်စကားပြောမှာကျွန်တော်ခင်ဗျားလေးတစ်ပုဒ်ရွတ်ပြပါရစေကိုင်းချင်းခက်လက်
ရင်ချင်းဆက်လို့ချိန်သေးရင်ကျူးနှလုံးသားချင်းဝတ်မုံကူးတဲ့ပွဲဆိုတာဟောဒီလိုကျွန်တော်တို့မြန်မာနိုင်ငံကစာပေဟောပြောပွဲတွေဖြစ်ကြောင်းပါခင်ဗျာကျွန်တော်နာမည်စံရိုးပါကျွန်တော်ဥပုံမဟုတ်တော့ကျွန်တော်နာမည်စံရိုးပါကျွန်တော်ကတစ်ချိန်တော့ဌာနဆိုင်ရာကအရာရှိတယောက်ပါကျွန်တော်အဲ့ဌာနဆိုင်ရာမှာအကြောင်းတစ်ခုခုနဲ့ကျွန်တော်ဇွတ်ပင်စင်အပေးခံရလို့ပြင်ပလောကကိုရောက်လာပြီးတဲ့နောက်အရာရှိဖြစ်စဉ်တုန်းကစုဆောင်းထားတဲ့ငွေအဲ့ဒီပစ္စည်းတွေနဲ့လူလောကတဲ့အရောက်မှာကျွန်တော်ကငွေတိုးချိစားပါတယ်အိမ်အပေါင်းခံပါတယ်မြေအပေါင်းခံပါတယ်ကျွန်တော်အဲ့လိုနီးနဲ့ကြီးပွားတာပါကျွန်တော်မှာမိန်းမတစ်ယောက်ရှိပါတယ်ကျွန်တော်နာမည်စံရိုးနော်ခေါင်းစဉ်ကတရက်စီကျွန်တော်မိန်းမကကျွန်တော်အသက်60လောက်မှာဆုံးသွားပါတယ်ကျွန်တော်မှာသားသမီး3ယောက်ရှိပါတယ်တယောက်ကတော့အမေရိကမှာထားပါတယ်နှစ်ယောက်ကတော့အင်္ဂလန်မှာကျောင်းထားပါတယ်ကျွန်တော်ကအိမ်မှာတရားမဝင်ယူထားတဲ့မိန်းမငယ်လေးတယောက်နဲ့ကျွန်တော်နေပါတယ်ကျွန်တော်ဟာအရက်ထဲကဘသူနဲ့မှကျွန်တော်စကားမပြောပါဘူးသူတို့ကလည်းကျွန်တော်ကိုစကားမပြောခြင်းတလို့ကျွန်တော်ကလည်းဘသူကမှလူမထင်တဲ့အတွက်စကားမပြောပါဘူးကျွန်တော်နာမည်စံရိုးပါကျွန်တော်ဟာမနဲ့လမ်းလျှောက်ထွက်တတ်ပါတယ်အဲ့ဒီလိုလမ်းလျှောက်ထွက်ရင်တနေ့မှာဟောဒီလိုမိုးတွေရွာတဲ့တနေ့မှာမိုးခိုရင်းနဲ့လက်ဖက်ရည်ဆိုင်ထဲမှာမမျော်လင့်မဲဥဖုံးဆိုတဲ့လူတယောက်နဲ့စပွဲကုံတစ်ခုနဲ့ကြာမိအဲ့ဒီဥဖုံးဆိုတဲ့လူကတော်တော်စကားများတာကျွန်တော်ကိုမတိပဲပြုံးပြတယ်ကျွန်တော်လက်ဖက်ရည်ကိုရှင်းမဲ့အချိန်မှာသူဟာပဲစွတ်လွတ်ပြီးရှင်းသွားတယ်ဒီလိုနဲ့ဥဖုံးဆိုတဲ့လူနဲ့စံရိုးဆိုတဲ့ကျွန်တော်တို့လက်ဖက်ရည်ဆိုင်ဘဝတစ်ဆင့်လမ်းလျှောက်ရင်းမိတ်ဆွေတယောက်ကျွန်တော်မှရလာတယ်ကျွန်တော်ဟာလူတွေကိုသိထင်မကြည့်ဘူးဘာကြောင့်လဲဆိုတော့လူတွေကခက်တယ်ဗျပတ်စံမရှိတဲ့လူတွေကကျွန်တော်ကိုမြင်ပတ်စံချိနေကြတာအလကားလူတွေပတ်စံများအလကားရတယ်မှတ်နေသလားကျုပ်ကဒါကြောင့်ဘယ်လူမှအထင်မကြည့်ဘူးကျုပ်စံရိုးဆိုတဲ့ကောင်ကဒါပေမဲ့ဥပုံးဆိုတဲ့ကောင်ကတော့လက်ဖက်ဆိုင်ထိုင်တယ်သူကပတ်စံရှင်းတယ်ဗျတော့ကျုပ်ကသူ့ကိုခင်းတယ်သူနဲ့ခင်းရတာကျုပ်ဘက်ကဘာမှမပွန်းဘူးမပယ်ဘူးတရက်တော့ဥပုံးဓာတုဆိုတဲ့ကျူရှင်ဆရာရောင်ရောင်စာရေးဆရာရောင်ရောင်ခတ်ရောင်ရောင်အကောင်ပြောတဲ့စကားတခွန်ကျွန်တော်ပြောပြခြင်းတရက်မှာဥပုံးဆိုတဲ့လူကကျုပ်ကိုပြောတယ်အိမ်တိုင်းမှာအဖေနဲ့အမေနဲ့ဘယ်သူအရေးကြီးလဲဆိုတဲ့မိကုန်းကျွန်တော်ကိုမေးကျွန်တော်ကပြန်ပြောလိုက်တယ်အမေအရေးကြီးတယ်တခါလေကြာတယ်ကျုပ်ကအဖေအရေးကြီးတယ်လို့ဖြစ်တယ်ဥပုံးဆိုတဲ့လူကအမေအရေးကြီးသလားအဖေအရေးကြီးသလားဆိုတာကိုသူကျွန်တော်ပုံပြင်လေးတစ်ပုဒ်ပြောပြတယ်ကဲကိုစံရိုးရေဥပုံးပြောတဲ့ပုံပြင်ကိုစံရိုးဆိုတဲ့ကျွန်တော်ကပရိသတ်ကိုဖောက်တယ်ချမယ်အဲ့ဒီအိမ်မှာအဖေနဲ့အမေကပိုအရေးကြီးတယ်မိန်းမတွေကပိုအရေးကြီးတယ်လို့ပြောတယ်ကျုပ်ကလက်သက်မခံဘူးဘာကြောင့်လဲဆိုတော့ကျုပ်တို့ယောက်ျားတွေကပိုအရေးကြီးတာလို့ကျုပ်ကညှင်းလိုက်တယ်အဲ့ဒီခါမှာသူကမျိုးစစ်ဆိုတဲ့ပုံပြင်လေးတစ်ပုဒ်ကိုဥဖုံးကကျုပ်ပြောပြတယ်ကဲကျုပ်ပြောပြပါရစေသူပြောပြတဲ့ပုံပြင်မှာတခါလုံးကတိုင်းပြည်ကြီးတစ်ခုမှာဘယင်တစ်ပါးရှိတယ်ဘယင်ထုံးစံအတိုင်းမိန်းမ3-5ယောက်ရှိတာပေါ့အဲ့ဒီဘယင်ကမိန်းမတွေများပေမဲ့လေသားသမီးသားတော်လေးတစ်ပါးပဲထွန်းကားတယ်အဲ့ဒီသားတော်လေးကိုသူသိချစ်တာဘယင်ကြီးကဒီသားတော်လေးကိုသိချစ်တာဒီသားတော်လေးကအချိန်တန်ရင်ဒီတိုင်းပြည်ရဲ့ဘယင်ကြီးဖြစ်မှာဒီအတွက်ဒီသားတော်လေးကိုပညာတွေသင်ပေးတယ်အထာရသ18သင်ပေးတယ်သားတော်လေးကလည်းစာကြိုးစားတယ်အထာရသ18ပညာတက်ပြီးတော့တိုင်းပြည်ပြန်လာတဲ့အခါသူ့သားတော်လေးကဘာကိုစိတ်ဝင်စားလဲဆိုတော့စစ်တိုက်တာလည်းစိတ်ဝင်စားဘူးတိုင်းပြည်အုပ်ချုပ်ဖို့လည်းစိတ်ဝင်စားဘူးအမြဲတမ်းစာတွေပဲဖတ်တယ်သူဝါသနာပါတာဒီလိုပန်းပင်လေးတွေစိုက်တာသူဝါသနာတအားပါလားဒါနဲ့အိမ်ရှိကိုတော်လေးကသူ့ရဲ့သားအိမ်ရှိကိုတော်လေးကအသက်25လောက်ရောက်တဲ့အချိန်ဘယင်ကြီးကလည်းကြီးလာတော့ဒီကိုတော်လေးကိုဘယင်နေရာမှာထားခြင်းပြီအဲ့ဒီအခါဒီကိုတော်ကလေးမှာရှင်ရတော်ဇနီးမယားရှိဖို့လိုအပ်လာတယ်
Ella tu Tadre, Mema Shabira, Taro Ligo, a Tima Bebu, Taro Lea, Yemieka, Pagamiro, Mema, Shimpia, Pagamiro, Mashavane, Mobu Naya Mumadin, a time in Biro Satara. Pagamiro Via, I didn't Mumadu, a Mozo me. Taro Papura Sarema, Mumasura, Yamazagasi, Bosura, a Chiemu, Masura, Tema below Bedu. Time did the Bima, Mumasura, Time do Pidari, Kanzaje, Time do Pidari, a Kakago, Champion Yitia, Jaria Nepi, Tote Manka, Temaswa, Piocha Peado, Yen Winne, a Chi Amumolo. Mumalo Kora, a Kura, a Shimpia, Mumadia, a Shimpia, Nyabi, Casanida, Pacanida Via, Taro Timjibu, T Mumadia, Alaga, Tabio Pia, Yasan and Mumadi, Tilone, Get Happy, Mingurai Shamala, Ericama, Tarolia, Tugurai, Chiaro Shale, Kesovado, Chanoa, Eshikuri Sovazo. Today, I'm your media. Chiaros and Nimia teaching it. Payingarori, Lonely Ari Subazu. Every Corolia. Pelo Santa the Lesuro. Maybe I'm teaching them, you to me, Manamia, Addressation, Pibiame, Abios in Sicipia. The Kula Bienema, Corolesio Liame. Conabira Maymari, a Colajara. Lala Jin to Balo the Lesuro. Homa Twila Pao, Pao Yuba, Chivasuro, Siberia Nalebika, Paoligo Yulare, two Sheleago, Hodi Miezi, really, Pao Leteva, Ho Kalala Mashide, Muse Ukaba, Yudaba, Chaula Pirene, Puelare Pan, Paulare Pin, Puelare Pango Chibi, Ancient Corole, Chiaros, and Nimeapi, some just in the me. Parama Bayuado Pan O Dudia Yezi Miezue Tadia Yose Penia Sayula Valley The Gula Biene Yuda Pranacha Amaro Chaula Dream Pampio Jala, Bayinga Pichina, Ovia Minglia Pampura, Pani, a penny, Mapumpo Chosaja Chaulas of Pena Pimetino, Babalu The angel Labinele Yago, Konabia, Maymari Alua, Paolo Gozi, Yuapi, a Penlala, Palalane, Corolishi Piasanta, Corolia Nameye, Puenefaye, Matantina. Hobby Baba, Niziba, Sabeva, Asashi the Pimbono, Tisaba, the maternity, Ketuaro, Tuaro. Pelasa Matantinaro, the angel. Labinima, Matandina. Nabadoma Jare, Madame Mabiu. Adilo, Megale Township, she at him. Shasha Baba, Maming at the Algado. No Juepiro, Corolishi, Yala. Bao Bare, Niezi Bare, Pan a Pin, Mapare, Mingli the Yala. Ishiguro Olivia. Tebero Mao, Colodomua. Tebero Male, Josa beside a pin lower. Mapaba, did it, Tile in the Yamava. Tayele, the Yamava, a pin Mapaba, we hope you get Pian, Madame Timpian. Tane, pay the Yabi, paying Lomania, the Zalmo, Labianima. Conabira, Maymari Alum, Batin Yavido, Shinko Nema, Patishin Loro. Maybe I vision now, not him and Nipima, Nimu, not Panla, Luchasi just in Nima, Alua, paying a lot of Yinkonina. Nirima, Narima, Arichima. A shake or a lake or 2 years paying a road, Chinyaro. The two was realized the Lesuro. Pa, Loa, a pay, Mapaute, make a little, paying a lot of fish, you like that. You like yo. The time belongs to Rave. And the carpet in Ono Lemshi. A mule mamma, you are a look. Maruma, Pisaya, a penny. Napa Pola, Tuli, DP, Allah, the other Kazara, a pen about the Kauma, you are the Laka, DP, the Kauma, you time with the Tomave. Corolia Chare, Churches or the Lowe, Eddie Poema Yangima, Churchin Tabi, Renda Shinim Loa,
ဒီခေတ်လို့ဆိုဟိုခေတ်လို့ဆိုအတိပေးချင်ညာကဲအားလုံးနားထောင်ကြကျုပ်ကဘာလို့ပန်းအပင်မပေါက်တဲ့မိမကိုရွေးရတယ်လဲဆိုတော့ကျုပ်အဲ့ဒီမျိုးစေ့တွေအားလုံးကိုတတိုင်းပြည်လုံးမသိအောင်ကျုပ်တယောက်တည်းစီမံထားတဲ့မျိုးစေ့ဘယ်လိုစီမံထားတယ်လဲဆိုတော့အဲ့ဒီပန်းမျိုးစေ့တွေကိုရင်သွေးစူစူထဲမှာ9 နာရီလောက်ထက်ပြုတ်ပြီးအခြားခံထားတာအပင်ပေါက်စရာလုံးဝအချောင်းမရှိဘူးပန်းအပင်ပေါက်ပြီးပန်းပွင့်လဲဆိုတဲ့မိန်းမတွေအားလုံးဟာဘယင်ကတော်ဖြစ်ချင်တဲ့လောဘနဲ့လိန်နဲ့ညာတဲ့မိန်းမတွေကြီးပဲအဲ့ဒီလိုသစ္စာမရှိတဲ့မိန်းမလိန်ချက်ညာတဲ့မိန်းမသာကျုပ်ဘယင်ရဲ့ခရောနေရာထားရင်တိုင်းပြည်ကြီးပြတ်သွားမှာပေါ့တိုင်းပြည်မှာဘယင်ချက်အရေးကြီးတာဘယင်ကတော်အားလုံးညစ်ကြပါလေဟုတ်တယ်တိုင်းပြည်ကိုကျုပ်အုပ်ချုပ်တာကျုပ်အုပ်ချုပ်တယ်လို့ချင်းတော်ထဲမှာ तू ကကျုပ်ကိုအုပ်ချုပ်တာ तू တထောင်နဲ့တွက်လို့ပြတ်သွားတဲ့တိုင်းပြည်တွေအများကြီးပဲဘယင်ကတော်တထောင်နဲ့တွက်လို့သေဆုံးသွားတဲ့သူရဲကောင်းတွေအများကြီးပဲနေတော့လို့သစ္စာမရှိတဲ့ဘယင်ကတော်ဖြစ်ချင်သောနဲ့လောဘစောကြီးတဲ့မိန်းမတွေသာဂရောနေရာထားလို့ကတော့ဒီတိုင်းပြည်ကမောက်ကမဖြစ်သွားမှာယောသားပြီးသစ္စာရှိတဲ့ဒီလိုမိန်းမသာဒီလိုတိုင်းပြည်နဲ့ထိုက်တန်တယ်ဓမ္မသာတိုင်းပြည်ကြီးငြိမ်းချမ်းမှာအဲ့ဒါဘသူကပြောတာလဲဘသူကိုဦးဖုံးကခုကစံရွကပြန်ပြောနေတာအဲ့ဒီခါမှာကျွန်တော်စံရွကပြုံးမိတယ်ဟုတ်တယ်ဦးဖုံးရေကျုပ်အလုတ်ပြုတ်ခဲ့တာကျုံမိန်းမကြောင့်ကျုံမိန်းမကြောင့်သူကကျုပ်ကိုချင်းတော်နဲ့မှဟိုဟာခိုင်းဒီဟာခိုင်းနောက်ဖေးပေါက်ကတက်ခိုင်းအိမ်ရှိပေါက်ကမလားဒီလိုနဲ့ကျုပ်လဲနာမည်တွေပြတ်တာဘသူကြောင့်တော့ကျုံမိန်းမကြောင့်ဟုတ်တယ်ဗျအိမ်တဲ့အိမ်မှာဘသူကပိုအရေးကြီးတော့မိန်းမတွေကအရေးကြီးတယ်လို့တိုင်းပြည်တစ်ပြည်မှာလဲတိုင်းပြည်တစ်ပြည်မှာလဲဘသူပိုအရေးကြီးတော့မိန်းမတွေကပိုအရေးကြီးတယ်ကဲဒါကြောင့်မလို့တရေကုန်းကျေးရမှာရှိတဲ့ဒီပေးတကမိန်းကလေးတွေများတယ်ဗျခမည်းတော်ယောက်ျားတွေညံ့တာခမည်းတော်မတော်လို့ပဲဟုတ်တယ်မိကောင်းဖခင်ဆိုတဲ့စကားရှိတယ်နော်ကျွန်တော်လည်းအိမ်အောင်တယ်ပါဗျာကျွန်တော်အဖေကိုကျွန်တော်သိမချစ်တတ်ဘူးဗျဘသူကြောင့်လဲသိလားအမေကြောင့်လေအဖေရက်ကလေးနည်းနည်းတောက်ရင်လေအမေကအရသမားကြီးလောက်အဖေကိုဆွဆွဲတာကျွန်တော်တို့ကအမေကိုချစ်တော့အဖေကိုအမေလောက်မချစ်တတ်ဘူးဗျမိကောင်းဖခင်ဆိုတဲ့စကားသိအထိပ်ပဲရှိတာအမိကောင်းမှအဖကိုခင်တာအဖကိုမခင်တာအမိမကောင်းလို့ပဲဒါကြောင့်အမိကောင်းမှတိုင်းပြည်ကောင်းမယ်ဖြစ်ကြောင်းပြောကြပါတယ်ခင်ဗျာဒီလိုနဲ့ကျွန်တော်နဲ့ကိုစံရိုးဘာဖြစ်သွားကြပြီလို့မိတ်ဆွေအရင်ခောက်ခစံရိုးနဲ့ဦးဖုံးတို့မိတ်ဆွေဖြစ်တော့မနေ့တိုင်းလမ်းလျှောက်တာပေါ့မနေ့တိုင်းလမ်းလျှောက်တယ်ဆိုရင်ကိုစံရိုးကသူများလိုပါပဲပါဇက်ကဖျားစာတွေအလွန်ရွတ်ပါတယ်ကျွန်တော်မရတဲ့ဖျားစာတွေဘုံတစ်ခေါင်းကြီးရတယ်သူ့ကိုမေးတယ်ဖျားစာကိုခမရဘယ်လိုရွယ်ချက်နဲ့ရွတ်တာလဲလို့ခမရအရဟံများများယူရင်ပတ်စံများများဝင်တယ်ဗျသူကအဲ့လိုလူမျိုးရဲ့ဒါနဲ့တရက်ကြာသူနဲ့ကျွန်တော်တို့လက်ဖေးဆိုင်မှာစကားများဖြစ်ကြကိုစံရိုးကပြောတယ်ကျုပ်တို့လူမျိုးတွေရပြတဲ့ဟိုနေရာခိုးဒီနေရာခိုးနဲ့ဘာကြောင့်ခိုးတာလဲသိလားဥမမတောင်းလို့သီလမဆောက်တာတဲ့အဲ့ကိုစံရိုးရဲ့အမြင်ကျွန်တော်ကတော့ပြောတယ်ကျုပ်လက်သက်မခံဘူးလို့ကိုစံရိုးရဲ့ဥမမတောင်းလို့သီလမဆောက်တာလည်းပဲကျုပ်လက်သက်မခံဘူးကျုပ်တို့တိုင်းပြည်ကဗုဒ္ဓဘာသာတိုင်းပြည်ဗုဒ္ဓလမ်းစဉ်မှာသီလသမာဓိပညာဆိုသီလအခြေခံထားတာကျုပ်ကတော့ဥမတောင်းသည်ဖြစ်စေဥမမတောင်းသည်ဖြစ်စေသီလဆိုတာစောင့်ကိုစောင့်ရမှာခမနေပါဦးလက်ကနေလို့ပတ်စံမရှိလို့ခိုးတယ်ဆိုရင်ခွင့်ပြုရင်တိုင်းပြည်ပြတ်သွားမှာပေါ့ဆိုင်မှုဥမတောင်းမတောင်းသီလစောင့်ရမယ်ဘာလဲဆိုတော့ဗုဒ္ဓဘာသာနိုင်ငံဖြစ်လို့မဟုတ်ဘူးသူကတော့လူတွေပတ်စံဝင်ရင်လူတွေမခိုးတော့ဘူးကျုပ်ကတော့မဟုတ်ဘူးနောက်ဆုံးသူနဲ့ကျွန်တော်နှစ်ယောက်သဘောတူတဲ့စကားတစ်ခွန်းရှိကျုပ်တို့လူတွေကတကယ်ဥမတောင်းတော်ရောသီလစောင့်ကြလို့လားအစတော့ကတော့ဥမမတောင်းလို့သီလမစောင့်တာပါဆိုခွင့်လွတ်ခဲ့ရင်းနဲ့ဥမတွေလည်းတကယ်တောင်းလာရောသီလမစောင့်ပါဘူးလူဆိုတာလောဘသာအဲ့လိုလည်းပြောကိုစံရိုးကပြုံးနေတယ်ခမည်းကျုပ်စောင့်မပြောနဲ့ကိုစံရိုးနေတဲ့အိမ်ကြီးကနန်းတော်ကြီးအုတ်တိုင်းကအမြင့်ကြီးအိမ်မှာသူနဲ့သူ့ရဲ့ဒုတိယမိန်းမပဲနေတာအိမ်ကြီးကအကျယ်ကြီး
တော်ကြီးခန်းနာကြီးအထက်တိုင်းမှာ TV တွေရှိတယ်ဂျေရုဆလမ်ဆိုတာလည်းအများကြီးကြည်နိုင်တာမဟုတ်ဘူးအဲ့ဒီလိုလူကဲလိုရင်းနဲ့ပြောကြပါစို့ကျွန်တော်ကိုစံရိုးကဟိုကဲဒီကဲဟိုလုံဒီလုံဟိုစေးစားဒီစေးစားမိမတွေနဲ့ပြောအောင်နေရင်းနဲ့ကျွန်တော်ကိုစံရိုးအောက်ပိုင်းကြီးတည်သွားတယ်အောက်ပိုင်းတည်တော့ဂရင်ကြီးပေါ်သူဘာဖြစ်ပြီလို့လဲပြီပေါ့အဲ့ဒီလဲတဲ့အချိန်မှာကိုစံရိုးမှာအာကိုအားတာမရှိတော့ဘသူ့ကိုအာကိုလို့ကျွန်တော်ဥဖုံးကိုသူကအာကိုတယ်အောက်ပိုင်းစသေးစားတော့ပက်လက်ကလေးပေါ့အောက်ပိုင်းကနေတဖြည်းဖြည်းတက်လာလိုက်တာခေါင်းလေးတစ်ခုပဲသူလှုပ်နိုင်တဲ့အချိန်သူတော်ခံစားနေရပြီအဲ့ဒီအချိန်မှာကျွန်တော်ကသူနဲ့အနီးကနေတော့သူခိုင်းတာတွေလုပ်ပေးရသူကပြောတယ်ကျွန်တော်နိုင်ငံရဲ့ကြားရောက်နေသားတွေကိုအီးမေးလ်လေးပို့ပေးပါကျွန်တော်ဘယ်လိုဖြစ်တဲ့အကြောင်းပြန်ခိုင်းပါသူသားတွေတရားအောင်မှပြန်မလာဘူးဘာကြောင့်မလာတာလဲဆိုဟိုမှာကျောင်းကအရေးကြီးလို့အလုတ်ကခွင့်မရလို့ပြန်မလာကြဘူးဒါနဲ့သူတော်ခံစားနေရတဲ့အချိန်ကျွန်တော်ဆန်ရိုးအရင်ခံစားနေရတဲ့အချိန်မှာပက်လက်ကြီးလန်ပြီးနတ်စမတွေလည်းငားထားတယ်အိမ်မှာနတ်စမက3-4ယောက်ဒုတိယမိန်းမခန့်ငယ်လေးရလည်းရှိတယ်သူ့အပေါ်လက်ကိုထားရင်တက်ရဆင်းရတာပင်ပန်းလို့ကျွန်တော်ဆန်ရိုးကမိဖို့ကြောင့်ဘေးကအခန်းလေးထဲမှာနေရဒီတိုက်ကြီးရဲ့ပိုင်ရှင်တထေးကြီးကျွန်တော်ဆန်ရိုးမိဖို့ကြောင့်ဘေးအခန်းထဲရောက်သွားပြီတကောလုံးလဲနန်းစော်နေပြီအဲ့ဒီအချိန်မှာရင်ကောင်လေးတကောင်ကဆန်ရိုးရဲ့နှာခေါင်းပေါ်လာပြီးတော့နာကျွန်တော်ဆန်ရိုးသေတော့မှအဲ့ဒီအချိန်မှာသူရင်ကောင်လေးရားတယ်သူဟဲ့အောင်ရင်ကောင်ငါဆန်ရိုးတော့ငါတထေးအောင်မင်းငါ့ကိုမလေးမစားမလုံးနဲ့ရားတယ်အေးမိမလေးရေဟဲ့မိမလေးငါ့ကိုလာရင်ကောင်ခါပေးစမ်းဘယ်သူမှမကြောက်ဘူးလားသားတို့သမီးရားလိုက်တာဟဲ့အောင်ရင်ကောင်မင်းသွားလက်နဲ့ပုံမလဲကြောင်ဟာငါလက်တွေလှုပ်လို့မရတော့ဘူးဟဲ့အောင်ရင်ကောင်မင်းငါ့ကိုဗမှတ်နေလို့ငါတထေးကြီးတော့ငါအရာရှိဟောင်းကွာဟဲ့အောင်ရင်ကောင်မင်းသွားတော့ရင်ကောင်ရိုက်တော့ရင်ကောင်ဟဲ့အောင်မင်းသွားတော့အဲ့ဒီအချိန်မှာကိုစံရိုးကရင်ကောင်ကိုစကားပြောရင်းနဲ့သားတွေကိုသတိရအလကားစီသားတွေတကောင်မှတော့မကြဘူးဒီမှာငါသားလို့မင်းတို့မသိလို့လူတွေရဲ့မျက်ရည်ကိုလမ်းခင်းပြီးတော့ဟောဒီအိမ်ကြီးစောက်ထားတာငါသားသမီးမင်းတို့ကိုချစ်လို့ငါသားတို့ကငါချစ်တယ်လို့မင်းတို့ငါ့ကိုမချစ်ဘူးဟဲ့ရင်ကောင်သွားတော့ဟဲ့ရင်ကောင်ဒီမဲ့သားတို့သမီးတို့နင်တို့မင်းတို့သိလားမင်းတို့ငါသိချစ်တာလူတွေရဲ့ဥကောင်းလူတွေရဲ့ပခုံးပုံကိုမတရားတက်နေပြီးဂုံယူခဲ့တဲ့ဆန်ရိုးမင်းတို့အတွက်မသိနားမလဲသူလူတွေကိုလှည့်စားပြီးစိတ်ခံခဲ့တာမင်းတို့လေးတွေချစ်လို့ပါသားတို့ရဟဲ့ရင်ကောင်မင်းသွားလို့ရင်ကောင်ရားလေဟဲ့ရင်ကောင်အဲ့ဒီအချိန်မှာကိုစံရိုးကိုကျွန်တော်ဥပုံကဝတ္ထုလေးတစ်ပုဒ်ပြောဦးတယ်ဗျအဲ့ဒီဝတ္ထုလေးနာမည်ကကြားပေါက်တဲ့နည်းနည်းပြောပြအောင်မယ်ဗျဒီရင်ကောင်လေးကအခုဘယ်ကိုနားနေတာလို့နှာခေါင်းပေါ်နားနေချင်း तू ကတင်ငယ်စောနဲ့မျောနေပြီဗျအဲ့ဒီအချိန်မှာကိုစံရိုးကကျွန်တော်သူ့ကိုပြောဦးတယ်ကြားပေါက်ဆိုတဲ့ဝတ္ထုလေးပြောပြကျွန်တော်ကိုစံရိုးဥဖို့ကိုစံရိုးကိုပြောပြဦးတယ်ဒီမဲ့ကိုစံရိုးရေကျုပ်တခါတော့နောင်ချုံဘက်ကိုသွားပြီးတော့ကထိန်လောက်တာအဲ့လိုကထိန်လောက်တော့တစ်ဖက်လောက်ကြာတယ်ရှမ်းပြည်နယ်မှာကထိန်လောက်တာကျွန်တော်အညာဒေသနဲ့မတူဘူးပန်းတကာတွေပိုင်းနဲ့စနစ်တကျလောက်ရတာလုံရင်းနဲ့ကျွန်တော်ခေါ်ရခါလင်မယား2ယောက်နဲ့ကျွန်တော်ခင်တာအဲ့ဒီခေါ်ရခါ2ယောက်ကကျွန်တော်စာရေးသူမှန်းပြီးတော့သူ့ခံစားချက်ကိုပြောတာကျွန်တော်တို့မှာသားသမီး3ယောက်ရှိတယ်သား2ယောက်သမီး1ယောက်တဲ့ကျွတ်တော့ခေါ်ရခါတွေပါတဲ့ဒါပေမဲ့ကျွတ်တော့ဗုဒ္ဓဘာသာကိုးကွယ်ပါတယ်တဲ့အဲ့ဒီသား2ယောက်10တန်းအောင်တော့မန္တလေးတက္ကသိုလ်ထားတာတက္ကသိုလ်ထားပြီးတော့သူတို့ကျောင်းနေပြီးသူတို့တက္ကသိုလ်နေနိုင်မှုအတွက်ကျွတ်တို့အဖေနဲ့အမေကပန်းဆိုင်ပြီးတော့ထားရတာကြားပေါက်ဝတ္ထုလေးနာမည်ကကြားပေါက်ကျွန်တော်သူ့ကိုပြောပြသူတို့ပြောတဲ့ဝတ္ထုလေးသူတို့ပြောတဲ့အကြောင်းကျွန်တော်ဝတ္ထုလေးရေးထားကြားပေါက်သူကဒီမန္တလေးတက္ကသိုလ်တက်ဖို့အတွက်အဖေနဲ့အမေကဒီလိုတောင်းတတယ်လို့ပေါ့ဗျာလေတဲ့ကိုင်းထဲမှာမိဘတွေကဆင်းရဲပင်ပန်းစွာလို့သူသားသမီးအကြောင်းထားတာသူသားသမီးတွေကဘွဲ့ရောက်ပြီးတဲ့နောက်ချိုးပြန်လာတယ်တချို့ကလည်းအရာရှိဖြစ်တချို့ကလည်းကုန်တယ်ပွဲစားတွေဖြစ်ဒါပေမဲ့3ဧက4ဧကရှိတဲ့ဒီပန်းချန်ကြီးကိုအဖေနဲ့အမေကအသက်ကြီးတော့ပန်းလည်းမဆိုင်နိုင်တော့ဘူးအဲ့ဒီကဒီမြေကြီးကတန်ဖိုးကြီးတော့သားသမီးတွေကဘာဖြစ်ချင်ပြီလို့
南边မြေကွက်ကောင်းကောင်းဆိုသားသမီးတွေကရောင်းချင်တာဗျရောင်းချင်တော့သူ့အဖေနဲ့အမေနှုတ်တာပေါ့အဖေတို့မျိုးလည်းကြည့်ပြီဗျာမြေလေးရောင်းပါဗျာဈေးကောက်ရလို့ရောင်းသားသမီးတွေကိုယ်တိုင်ပွဲစားလို့မြေကိုရောင်းအဲ့ဒီကအဖေကြီးကသားတွေကိုစိတ်မချဘူးဒီလိုနဲ့သူ့သားတွေစိတ်မချတဲ့တကယ်ရောင်းနေလဲရောင်းငါတို့ကတော့ပေ30ပေ40မြေလေးအိမ်လေးလှုပ်ပေးဆိုတဲလေးတုံးထိုးပြီးအဖေနဲ့အမေထားခဲ့တာသားသမီး3ယောက်ကမြေနဲ့ပန်းချံ3-4ဧကကိုရောင်းပြီးရတဲ့ပတ်စံသမီးတယောက်သားတယောက်ခွဲယူတာအဲ့ဒီအချိန်မှာအဖေနဲ့အမေကပျော့ပါးပေးတာယူသွားကြသားကြီးကပြောတယ်အဖေတို့ရှိလို့ကျွန်တော်လာမှာမပူနဲ့မနေ့စာလာပို့မယ်မလေးညနေစာလာပို့မယ်အမေသမီးအိမ်လာနေပလီပလာပြောတာပေါ့ဗျာသားသမီးကအဖေတို့အမေတို့မှနဝင်းတွေကိုချိုးလို့ကျွန်တော်ဥပ္ပကကိုဆန်ရုပ်ကိုပျော်ဘူးလားအဲ့ဒါကိုဆန်ရုပ်ကစဉ်းစားနေတာအဲ့လိုငွေတွေပေးရင်းနဲ့သမီးငယ်မလေးကဘာတောင်းလဲဆိုတော့အိမ်မှာမွေးထားတဲ့ခွေးလေးကြားပေါက်ကိုတောင်းတာဒီခွေးလေးကိုတော့သမီးကိုပေးတယ်အဲ့ဒီခါကျအဖေနဲ့အမေကခွေးလေးမပေးချင်ဘူးခွေးလေးကိုတာအောင်စင်ရှိတော့မယူပါနဲ့လားဟဲ့ပေါ့ဟုတ်ပါဘူးပေါ့သမီးကိုချစ်ရင်ပေးဆိုတော့ကဲယူသွားဟာခွေးလေးကျွေးပါပေါ့မနေ့ဆိုင်နာရီလောက်ကတည်းကငွေလုံးပိုက်ပြီးခွေးတစ်ကောင်နဲ့ပြန်သွားကြတာညနေရောက်တော့အဖေနဲ့အမေကအသက်ကြီးနောင်ချိုးရလဲအေးဆိုတော့ချောင်းဆိုးတာပေါ့အဲ့ဒီချောင်းဆိုးတဲ့အချိန်မှာအဖေနဲ့အမေကဘသူသတိရမယ်ထင်တော့သားတွေသမီးတွေကိုသတိရတာပေါ့အဲ့ဒီလိုသားတွေသမီးတွေကိုသတိရတဲ့အချိန်မှာဖေးရမေကြီးကိုပြောတာနေသားတွေလာမှမပူနဲ့နေသားကြီးကောင်ကငါ့ကိုပယုတ်စီလူပေးနေကြသမီးလေးကနှိပ်ပေးနေကြမျောတာ9 နာရီလည်းမလာဘူးသားသမီး3ယောက်နေခင်းကပတ်စံတွေယူသွားတာဒီလိုပဲ9 နာရီလည်းမလာအဲ့ဒီအချိန်မှာအမေကြီးကပြောတယ်ဗျသူ့ယောက်ျားကိုမလေးလာမှာပါသမီးကကိုရီးယားကမပြီးသေးလို့နေမှာပါသားလေးကဘောလုံးပွဲကြည့်နေတာမပြီးသေးလို့နေမှာပါလာမှာပါလို့တမျောနဲ့မိတ်ဖဲစောင့်တာ10 နာရီလောက်လည်းခွဲရောအိမ်ရှိတကားဘက်ကိုချွတ်ထောက်အတန်ကြတော့အဖေနဲ့အမေဘာဖြစ်သွားတော့ပျော်သွားဟဲ့သားတို့လာပြီးသွားဖွင့်သားဆိုအဖေနဲ့အမေကချောင်းစိုးရက်နဲ့သွားပြီးတော့တကားလေးဖွင့်လိုက်တာဘယ်သားသမီးမှမဟုတ်ဘူးဘသူဖြစ်နေတော့အိမ်ကခေါ်သွားတဲ့ခွေးလေးတကောင်ကြားပေါက်ဖြစ်နေတာဒီမဲ့ကိုစံရုပ်မှတ်ထားသားသမီးဆိုတာအလကားသားသမီးများမယုံနဲ့အိမ်မှာမွေးထားတဲ့ခွေးရမှာသားသမီးရဲ့အရှင်သခင်ကျွေးတဲ့လက်ကိုသတိရသေးတယ်သားသမီးအတွက်တော့ခမရငရဲရမခံပါနဲ့ကိုစံရိုးရကျွန်တော်တို့မိဘတွေသားသမီးအတွက်ငရဲကိုသွားဖို့ပြင်ဆင်နေကြတယ်ကိုမြည်တဲ့သားတွေအတွက်ငရဲသွားဖို့ပြင်ဆင်နေတဲ့လူတွေလည်းတပုံကြီးတကယ်တော့အိမ်မှာရှိတဲ့ခွေးနဲ့သားသမီးနဲ့ဘသူမှထမင်းကျွေးတဲ့သူကျေးဇူးရှင်သတိရသေးတော့ခွေးလေးတွေကမှသတိရသေးတယ်အဲ့ဒါလဲကျွန်တော်ပြောထားတာကိုစံရိုးကစဉ်းစားမိတာရင်ကောင်လေးဘယ်ပေါ်မှာတော့အဲ့ဒီမှာရင်သူကသတိတွေရပြီးတောက်တစ်ခေါက်နဲ့ဦးမောင်ဖုံးပြောတာမှန်တယ်ဘယ်သားသမီးမှာခွဲလောက်သုံးမကြဘူးဟုတ်တယ်ကိုယ်တိုင်မစားပဲကျွေးမွေးခဲ့တာအဖေအမေဟိုမြင့်စီကိုပခုံးထမ်းပြီးတွန်းတင်ပေးတာလေအဖေအမေအေးရင်တော့အတူတူအပူကိုမျှမပေးပဲစိတ်ချမ်းသာမှုကိုလူတိုင်းပေးပြီးကိုယ့်ရင်ပါတဲ့ကိုတောကနဲ့ဒုက္ခတွေလူမသိသူမသိမျိုးချတာအဖေတွေကျွန်တော်ပြောဦးတယ်ကိုစံရိုးရေလို့သားသမီးတွေကလေအဖေနဲ့အမေဆိုဘုသူ့ကိုချစ်တယ်ထင်တော့ကျွန်တော်မေးကြည့်အောင်ဒီမှာရှိတဲ့သားသမီးတွေအဖေနဲ့အမေဘုသူ့ကိုချစ်တော့တော်တော်များများအမေကိုပို့ပြီးချစ်တာအမေတွေညံ့လို့ဗျတရားတိကျွန်တော်နေခင်းကတရားတိစားရတယ်ဗျကျွန်တော်တရားတိစားကျွန်တော်အဖေကိုသတိရတယ်ဗျတရားတိချိုကိုခွဲကျွေတာအမေဗျဒါပေမဲ့ဒီတရားပင်ကြီးကိုမိုးတဲ့လေထဲမှာစိုက်ထားတာအဖေဗျတွေ့ကြည့်ပါတရားတိချိုကိုခွဲကျွေရင်နဲ့အမေကောင်းမိခင်ကောင်းနေဆိုရင်တရားတိချိုလေးကိုခွဲနေရင်နဲ့ဒီတရားပင်ကြီးကိုနင့်အဖေစိုက်ထားတာလို့ဘယ်အမေမှမပြောဘူးအမေဒီမှာတောင်းရှိတယ်ဒီလိုပဲတောက်ယူရရေကိုခတ်တိုက်တဲ့အမေကိုကျွန်တော်တို့ဘာဖြစ်ကြတော့ချစ်တယ်
ဒီတောက်ရိုးလေးရရှိကျွန်တော်တို့ချိုးဖို့ရဘသူခတ်ပေးထားတာတော့အဖေခတ်ပေးထားတယ်ဆိုတာဖဲမင်းမမပြောဘူးကျွန်တော်ကိုဆန်ရိုးကိုပြောတာဒီမဲ့ကိုဆန်ရိုးရေလို့ထီမိုးပေးတဲ့အမေသာသားသမီးတွေကချစ်တာပါဗျာအိမ်မိုးပေးတဲ့အဖေကျွန်တော်ဘယ်သားသမီးမှမချစ်ဘူးကျုပ်တို့အဖေတွေသတိထားကျုပ်တို့သားသမီးမချစ်ဘူးဆိုရင်အမေတွေအစုံမကြလို့ပဲဟုတ်တယ်ဟိုတည်သွားတဲ့ကောင်မှအသုံးမကြဘူးဟိုကောင်မကြီးအသုံးမကြလို့ငါ့ကိုသားသမီးတွေကမချစ်တာဟုတ်မှာပေါ့လေငါလည်းမရင်ငယ်ယူထားတာဆိုတော့ငါနာဘယ်ကောင်မှမလာချင်ဘူးဟဲ့ရင်ကောင်မင်းသွားတော့ရင်ကောင်လာခါသားအင်္ဂလန်ရောက်နေတဲ့ငါသားဟဲ့လာသားရင်ကောင်လေးကဟိုသွားဒီသွားအဲ့ဒီချိန်မှာမမျော်လင့်မဲနဲ့ရင်ကောင်လေးကဘာဖြစ်သွားတော့ပြန်သွားတာကျွန်တော်တို့ခင်ဗျားတို့မသေးဘူးသေးလို့ဗျခရင်ပေါ်တော့တကယ်မလဲဘူးသေးလို့ရင်ကောင်တကောင်ရဲ့နှာခေါင်းပေါ်ရှိရဲ့ဖီအားဘလောက်လေးတယ်ဆိုတာတေကန်နိလူမှသိတာတဲ့ကျွန်တော်ဖရာတရားစာအုပ်တွေဖတ်ပြီးကျွန်တော်ကဒီစာလေးကိုကျွန်တော်စာပြုစုထားတာရှင်ကောင်လေးပြန်သွားတာသူအရန်ဝမ်းသာသွားတာအဲ့ဒီလိုရှင်ကောင်လေးကပြန်ပြီးမကြခင်ရင်မချိုးရပဲပုတ်သွင်းနေတဲ့ခန္ဓာကိုယ်ကြီးဗျအောက်ပိုင်းကြီးကသေနေတာရှင်ကောင်ကနှာခေါင်းပေါ်ကနေဘယ်ရောက်သွားလို့ပါးလေးပေါ်ရောက်ပြီးဟိုပြေးဒီပြေးပြေးပြန်ရောရားပြန်ပြီးအဲ့ရင်ကောင်မင်းသွားတော့အေးအငါဓသမတွေလာစမ်းဘယ်ကောင်မှမလာဘူးသူနာအဲ့ဒီအချိန်မှာစိတ်ကလွင့်သွားတာကျွန်တော်တို့ခင်ဗျားတို့တရားထိုင်ဘူးပဲထင်တယ်နော်တရားထိုင်ရင်စိတ်ကငြိမ်လားငုတ်တုတ်သာဟန်ဆောင်ပြီးထိုင်လိုက်တဲ့အချိန်ကစပြီးလေအကုန်ရောက်သွားတာကျွန်တော်တရားခဏထိုင်ဘူးတယ်ကျွန်တော်ငုတ်တုတ်ထိုင်ပြီးစက္ကန့်ပိုင်းရှိသေးဘယ်ရောက်သွားလဲသိလားအရက်ပလင်းနေမြင်တယ်ကျွန်တော်လေသချင်းနေမြင်တယ်ဝတ္ထုတွေရေးတယ်ကျွန်တော်နဲ့ရံဖြစ်ထားတဲ့ကောင်တွေသတိရတယ်ငငယ်တော့ရည်သားတွေသတိရတယ်စိတ်ကတကယ်ကိုယ်ဆံရောအကြောင်းအဲ့ဒါကိုသတိမရဘူးသူ့စိတ်ထဲမှာကျွန်တော်ကိုသူကအယံသတိရနေတာသူ့အတွက်မိတ်ဆွေကကျွန်တော်တယောက်တည်းရှိတာဟုတ်ဦးဖုံးတယောက်တည်းရှိတော့သူကကျွန်တော်ကိုသတိရရင်လည်းငါဖရာတရားအာယုံပြုမှဖြစ်မယ်ရင်ကောင်လေးမင်းသွားတော့အဲ့ဒီလိုပြောနေရင်လည်းသူဘာသတိရလဲဆိုတော့ကျွန်တော်အိမ်မှာဝါဆိုသင်္ကန်းကတ်တုံးကယဟန်တန်ဃာတော်များကိုပင့်ပြီးဝါဆိုသင်္ကန်းကတ်တာသူပြည့်စည်အာယုံလေးသူရကျွန်တော်အိမ်မှာဝါဆိုသင်္ကန်းကတ်တုံးကကိုဆန်ရုပ်ကိုဖိတ်တာကိုဆန်ရုပ်ကလာတယ်အဲ့ဒီမှာအရှင်ဘုရားတို့လိုပဲသီယာပေးတဲ့ကိုတော်ကအိမ်မှာအပိသကចောင်းသားနဲ့ဆိုတော့40-50လောက်ရှိတယ်တရားအားဟောခြင်းတာပရိသတ်စီဘုံနေကနှခမ်းရှာတတ်နေတရားဟောခြင်းလို့ကဲရှင်ဘုရားတပည့်တော်တို့တရားလေးချင်းမြင်တော်မူပါဖေ။လိုက်တတိပေါ့။ကိုတော်တစ်ပါးတရားဟောတာဒီမဲ့တဲ့တခါယူဖုံးရဲ့တဲ့ကျွန်တော်ဘေးမှာဥစ္စာရုံလည်းရှိတယ်ဗျ။အပိသက်တွေလည်းရှိကျွန်တော်တကယ်ကြီးအရာရှိတွေလည်းရှိတယ်။ကျောင်းသားမိဘတွေလည်းရှိတယ်။ကျောင်းသားတွေလည်းရှိတယ်။ကျောင်းသားတွေကစောင့်နေရတာ။အဲ့ဒီအချိန်မှာတရားပေးတဲ့ရဟန်းတော်ကဘာပြောလဲဆိုတော့တခါယူဖုံးနဲ့ချမ်းသာခြင်းလားတဲ့။ချမ်းသာခြင်းလားတဲ့။ကျွန်တော်လည်းလက်ကိုလေကြည့်အရှင်ဘုရားချမ်းသာခြင်းတာပေါ့ဗျာတကယ်ချမ်းသာခြင်းသလားတဲ့အရှင်ဘုရားတကယ်ချမ်းသာခြင်းတာပေါ့ဗျာအစစ်အမှန်ရောချမ်းသာခြင်းလားအရှင်ဘုရားရဲ့မေးမှမေးရပါတကယ်အစစ်မှအဟုတ်တကယ်အဟုတ်ကြီးကိုဘုရားစုမိုးချိုးဖြစ်တကယ်ချမ်းသာခြင်းပါလေဘုရားကဲချမ်းသာခြင်းကြုံနီးပေးမယ်အားလုံးနားထောင်ညာကျွန်တော်စကားမဟုတ်ဘူးနော်ကိုယ်စရုပ်စကားလည်းမဟုတ်ဘူးကျွန်တော်အိမ်ကိုရောက်လာတဲ့ဘယ်သူတော့အရှင်ဘုရားတို့လို့ရဟန်းတန်ကတော့တရားပေးတာချမ်းသာခြင်းတခါကြီးဥပုံကြီးခိုးရတယ်ဗျခိုးတဲ့လူတွေချမ်းသာတယ်ဗျကျွန်တော်ကလက်ချင်နေနဲ့လန့်သွားငါတော့ဒုက္ခပဲကိုတော်ဘာတွေပြောနေတာလဲကိုဘိန်းတော့ဗါလဲចောင်းသားမိပါတယ်ဗျအရာရှိတွေပါအရှင်ဘုရားရဲ့မနောက်ပါနဲ့ဗျတပည့်တော်မနောက်ပါနဲ့ဗျကျုပ်နောက်နေတာမဟုတ်ဘူးတဲ့ခိုးလို့မှမချမ်းသာရင်လူရတယ်ဟာပြဿနာပဲရှင်ဘုရားလို့တပည့်တော်ကအေးစစ်စစ်နေတာပါဘုသူ့ဘုံမှာလည်းမယူရမပို့ခတ်ပါဘူးဖေ။တပည့်တော်ကိုဒုက္ခမပေးပါနဲ့ဖေရဆိုတော့ယဟန်တန်ကဘလို့ပြောလဲဆိုတော့ကျုပ်ကယဟန်ပါတဲ့ကျုပ်ကတန်ကပါကျုပ်ကတရားစကားပြောတာပါခမည်းကကိလေသာနားနဲ့နားထောင်တာဟုတ်တဲ့ကျုပ်တော့တရားစကားပြောတာအရိယာနားနဲ့နားထောင်ပါပုထုဇဉ်နားနဲ့နားမထောင်နဲ့ခိုးလို့လူလို့မှမချမ်းသာရင်တတ်တဲ့လူတွေလည်းချမ်းသာနေတယ်ကျွန်တော်လက်အုပ်ချီတာဖြုတ်ပြလိုက်တယ်ကျုပ်ဆက်မကြော်ရဲတော့ဘူးရှင်ဘုရားတပည့်တော်ရေစက်လေးချရင်မကောင်းဘူးလားဖေဟာမဖြစ်ဘူးတဲ့ကျုပ်တရားကိုကျုပ်ကရှင်းအောင်ပါဗျာတဲ့ဒ
ဒီနေရာရလိုက်ရင်ကျုပ်ဒုက္ခရောက်သွားမှာပေါ့တဲ့ကဲအရှင်ဘုရားပဲပြောပါဗျာလို့ရှင်ဘုရားရှင်းပါဗျာလို့အဲ့ဒီမှာဘုန်းကြီးကဆက်ပြီးရှင်းတယ်ရိုးရိုးလေးခိုးရင်ချမ်းသာတယ်ဆိုတာခမရတခါကြီးကဘာမြင်တာတော့ဘာမြင်တာတော့ကဲရှိလာလားဟုတ်တယ်တို့ပါရှစ်တို့ရတယ်ခင်ဗျာဟုတ်ကဲ့ကဲရှင်လာလေးတို့ပါအပြင်မှာမိုးထဲမှာလူတွေရှိနေလို့ပါရှစ်တို့ပေးပါလားတို့ပါတို့ပါတိုးလို့ရတယ်တိုးကြပါဦးပေးတဲ့ကတည်းကများများလာတာဟုတ်ရှစ်တို့ပါဦးဟုတ်ဒါမနေ့ကဒီပုံစံပိဿပြန်ဖြစ်သွားပြီများလားကဲလာပါဝင်ပါဟုတ်တယ်အပြည့်လူတွေခြေရည်အေးနေကြကဲကျွန်တော်စကားပဲဆက်ပါတော့မယ်နော်အာယုံလေးနဲ့ဒီဘက်ကိုပေးလိုက်ကြအောင်ကျွန်တော်စကားကျွန်တော်မေ့သွားဘယ်နှရောက်ပါလိမ့်ဘုန်းကြီးကဘယ်လိုတရားပေးတာတော့ဘာဖြစ်ရင်ချမ်းသာတယ်တဲ့တို့ခိုးရင်ချမ်းသာတယ်ပြီးရင်လူရင်ချမ်းသာတယ်ဒီနေရာမှာရရင်ခင်ဗျားတို့ရွာဒုက္ခရောက်ကြံခဲ့မှာကျွန်တော်လည်းပြန်ရောအဲ့ဒါဒီကပွဲစဉ်တဲ့သူဒုက္ခပဲဒီနေရာကပွဲပြီးသွားရင်ဖုံဖုံရှင်းတာမိုက်တယ်ဗျကျွန်တော်အရင်သဘောကျတာဒကာကြီးတို့ဒကမာကြီးတို့ကပုထုဇဉ်သားနဲ့နားထောင်တာဟုတ်တဲ့ခိုးလို့ချမ်းသာတာမြင်ဘူးလားတဲ့ကျွန်တော်ဖိနာလူကတက်တက်ကြွလူကပြောတာချမ်းသာတယ်ခိုးလို့ချမ်းသာတာလက်ညှိုးထိုးပြလို့ရတယ်ဒီထဲမှာတော့ပါသေးတယ်အဲ့ဒီမှာရင်ဖေးရလူတွေကမျက်နှာပြက်သွားတာအများကြီးပဲပါတယ်ဒီထဲမှာခိုးလို့ချမ်းသာနေတဲ့လူတွေအများကြီးပါတယ်ကျွန်တော်လည်းအားနာတာပေါ့ဗျာကျွန်တော်ဟိလာတဲ့ဧည့်သည်အရာရှိတွေဗျစောင်းသားမိပါလေခိုးလို့ဆိုတော့ကျွန်တော်တို့ကပဲသခိုးတွေလို့အဲ့ဒီချိန်မှာဘုန်းကြီးကရင်းနှီးကြလေးတော့ပြီးပြုံးစီနဲ့ကြည့်ကြတာကျုပ်ကခိုးတယ်ဆိုတာသူတစ်ပါးပစ္စည်းကိုခိုးခိုင်းတာမဟုတ်ဘူးတဲ့မနဲ့အိယာထညအိယာဝင်ဖျားကိုမှန်မှန်ရှိခိုးသူတိုင်းချမ်းသာတယ်လို့ကျုပ်ကပြောတာတဲ့ဒကာကြီးကဘာကိုကြောက်နေတာလဲခိုးတာဘာခိုးခိုင်းတာတော့ကျွန်တော်တို့ကဘယ်လိုမြင်တာတော့ကိုယ်ကိလေသာနဲ့ကိုမြင်တာဗျခိုးမှုတဲ့သူကကိုခိုးတာကိုစောင့်ပြောတယ်ထင်တာကျွန်တော်တော်သဘောကျပါလားအရှင်ဘုရားမိုက်တယ်ဗျာဒါဖြင့်အရှင်ဘုရားလူတာဟောဗျာလူရလေးပါဗျာတဲ့ကျုပ်တို့လူတွေကငွေနောက်အောင်မြင်မှုနောက်သားစောသမီးစောနဲ့နေတာတဲ့အချိန်မအားဘူးဆိုပြီးတော့ဝိပဿနာကမ္မထန်တရားအာမထုတ်ဖြစ်ကြဘူးတဲ့မဟာစီတို့မိုးကုတ်တို့အစရှိတဲ့အာနာပါနဝိပဿနာကမ္မထန်တရားကိုအာမထုတ်ဖြစ်ကြဘူးအချိန်မအားဘူးလို့မပြောပါနဲ့တဲ့အချိန်လူပြီးတော့တရားကိုအားထုတ်သူတိုင်းချမ်းသာကြတယ်ကျုပ်ကသူတစ်ပါးဥစ္စာကိုလူခိုင်းတာမဟုတ်ဘူးအချိန်လူပြီးတရားအားထုတ်ခိုင်းတာအဲ့ဒီအချိန်မှာကျွန်တော်ကပြုံးပြီးကိုဆန်ရိုးကိုကြည့်တာကိုဆန်ရိုးကကျွန်တော်ကိုမော့ကြည့်တာတော်သေးတာပေါ့ဗျာတဲ့ကျုပ်စောင်းပြောနေတယ်မှတ်နေတာတဲ့ကိုဆန်ရိုးကဒါနဲ့ကျွန်တော်ကလည်းမနေနိုင်တော့ဆက်လျှောက်တာအရှင်ဘုရားကြီးတတ်လို့ချမ်းသာတာရောအလွယ်လေးပါတဲ့လူတွေဒီကနေ့ဆင်းရဲနေတာပတ်စံတွေရှိပြီးဆင်းရဲနေတာယာရုဂုံသိန်းတွေရှိပြီးဆင်းရဲနေတာရင်ထဲမှာရှိတဲ့လောဘဒေါသမောဟအိတ်တာမစ္စရိယမနာလိုခြင်းဝန်တိုခြင်းအတ္တမာနအစရှိတဲ့ကိလေသာတွေကြောင့်ဆင်းရဲတာအဲ့ဒီလောဘဒေါသမောဟအတ္တမာနအစရှိတဲ့ကိလေသာတွေကိုတတ်ပြစ်မှချမ်းသာမှာကျုပ်တို့ဆင်းရဲတာအဲ့ဒီကိလေသာစိတ်ကြောင့်လောဘဒေါသတတ်ပါကျွန်တော်အရှင်ဘုရားကိုဥချိန်ချင်းချကျွန်တော်သဘောကျလုံးလို့ကျွန်တော်အဲ့ဒီအကြောင်းကိုဘုရားကိုပြောမိတာတော့ဥစ္စာယိုးကိုပြောတော့ဥစ္စာယိုးကရင်ကောင်ဘယ်ရောက်နေတော့ပါပေါ်ချောင်းနေသူကပြည့်တရိယာရင်ဟာ
ngà tê gan ní thì ló bà chi này được không san yo ngà san yo thì chơi mà thấy rồi là bà thu mà rồi ngà qua ngà má đấy cho nó gắng thì à bà luôn nhá khu đi tê gì mà bà thấy u nhá riêng ông lấy này san yo sẽ gam nhá này cả ai đi chơi mà cô san yo tụi nó khán giả này à bi riêng ông lấy à hộp bia đi bia cho nó giàu多đấy nhá cô san yo nán sầu nó cho nó bị ra đi mà chơi lòng này cô san yo khắp bị ra tôi cho nó sẽ khá là tịnh là bị đó tôi cho nó gọi ngã hi mà là bà cha lấy này bị bà tôi ao lên người ta đấy à tôi cứ mà sai bu thì mấy cô san yo lúc khăm nhà tây gan ní mù lúc khăm nhà là cho cả biểu ông mẹ lúc cho cái biểu lấy được không sắp nhà magazine này cái biểu được không cho ngày đó lúc chơi ra gì khăm nhà ao lên người ta đấy à về khăm nhà lấy ra mà luôn thì mấy mắt thà biểu à vết thu bít xí áo sa xí gì ấy đi bít xí này cũng là lấy nhôm bị đau nhiều lo giá gì giá mấy xem mà này uống nhiều钱xem mà này yêu để bế钱xem mà này bù gió khăn钱xem mà này nhiệt à xem mà này chết rồi nấu cả đau nhiều lo mới à bu cố chuyện thì anh này lâu nhiều mà à la khăm nhà cố chuyện thì anh khăm nhà bù mà không nghe bu lũ này bảo khăm nhà yes thế cái la xem mà này bù gió khăm nhà mới à này bu khăm nhà mà đau ta này rồi à ta nhỉ lấy này ngao ấy luôn mà biểu à này quá ngà thì đó mà bà chỉ ngao lấy khá bự rồi chế度thì mà ngao âm nhẹ là này bà là này mẹ bia cho nó ấy này mà cô sai ô xí tôi nhận này mà tiền cho nó tôi cái bia lấy được bao nhiêu bia đấy cái bia lấy khao gì ngà gì chắc ngà nó sắp được lâu bà đã đồng chí tới câu này cái bia lấy ngà biểu mà phèn ngà chém mà hậu ngà cô ngà bói thâu ngà duệ tây ngà bì mà yên ngà xem mà la ngà cô ngà á cha ngà duệ ắt ngà thiên ngà được gọi yên này ngà đó bao ngà anh ngà đó liền xin lòng cho ngà biểu tê lê gì ngà cô ngà xí lên đi ngà cô liền ngà tiền ra ngà được gọi yên này ngà mà ngà mà miên này ngà tuyên à sẽ kiến này tình phiền bị được à cô san yo là khăm nhà vậy cô san nên là biết được cha nhớ lâu như mẹ bị nát thọ khăm nhà sẽ kiến cái đó khăm nhà à tôi khăm nhà bao nhiêu sinh ra cái đó thì cái mà khăm nhà riêng ông mà biểu này khăm nhà cha là cái đó máu bên mình lúc xí mà mua cho cái đó khăm nhà ấy mấy岁cho khăm nhà nào mà đi bên mình khăm nhà ám nghe này xây cha khăm nhà mà cha cái tiền đó mà tiền mà xây cái này là short ha cho biển này cho nó lấy biển rồi tiền luôn mà nó cứu sao nó bắt sang nó tháo bị đó cô sang yêu biết mà tháo ra này ô cô sang yêu hậu cái là bây giờ Korea cái gì mà biết video gì mà biết cũng anh mà xí đấy anh bảo đi à nào đến đây mà này lấy nhau cô sang yêu đi nhau cả ở đây miền lấy xí đó đấy riêng cái nó phù bảo nhau nó phù lấy bảo hộp bia đi bia ấy chỉ mà cho nó sao đó về mình luôn này tụi nó ở nhau đó cô sang yêu khăm nhà tí đó mà la thế tôi biết đâu lấy này khăm nhà xây đá short ha luôn khăm nhà tí đó khăm nhà vô chỗ khăm nhà chơi để bù la đi gì mà chút là khăm nhà tung la lấy la xí khăm nhà bự mà khăm nhà mà chết cháu khăm nhà tí la luôn tụi cáo như vậy tí đấy cô sao khăm nhà mất mì lấy la luôn khăm nhà này cho nó luôn láng sao vậy này cho nó tụi nó láng sao chứ mà yếu gì mình đã đuổi tới là vậy yếu gì mình đã đuổi tới để cho lũ láng tới mình ra đâu cho nó đuổi tới cho biểu biểu là cô sao như đuổi tới cái nó xóa vào bị ra luôn à đuổi bị em đuổi làm lấy mà đi luôn cho nó biểu luôn cho nó sinh ra là mình nhà luôn à ấy mà cái này là yếu gì mình đã đuổi cái gì cho nó sinh ra mình là lấy biểu mình ra đuổi à tao lấy ra nên mà đi ra đuổi nó cái khít ra bị luôn thế mà cao muốn nào vậy cho nó gì cháu gì à cái này tôi cháu này luôn vậy à hậu để lấy ra luôn nên cái nhà tôi bị lâu lâu vậy nên mình nào mà khít ra Singapore khít ra Japan khít ra Malaysia khít ra Indonesia khít ra Washington luôn dễ luôn bao nhiêu luôn đuổi à tao lấy ra này là khít ra lúc gì mà cao muốn nào luôn tôi cháu nào vậy tôi nói bây giờ cô sang yêu khít ra lúc gì mà cao muốn nào khăm nhà nằm mấy chuyện mà xí ra u phong khít ra lúc gì mà cao muốn nào thì thế mà xí ra lúc gì alo con nào cái này bây giờ khít ra lúc gì thế gì mà cao muốn nào tôi cô sang yêu tôi cháu nào vậy khăm nhà này nằm mấy giờ cô thay bây giờ biểu là khăm nhà sinh ra gì luôn
မြတ်ဗုဒ္ဓလည်းခိတ္တလူပြီပဲရှင်အရဟံလည်းခိတ္တလူပြီပဲရှင်သာရိပုတ္တရာလည်းခိတ္တလူပြီပဲဒေဝတာလည်းခိတ္တလူပြီပဲအနောယထာမင်းကြီးလည်းခိတ္တလူပြီကျန်စင်မင်းကြီးလည်းခိတ္တလူပြီဘယင်းတော်လည်းခိတ္တလူပြီအလောင်းဘုရားလည်းခိတ္တလူပြီမင်းတော်မင်းကြီးလည်းခိတ္တလူပြီသီပေါင်းမင်းကြီးလည်းခိတ္တလူပြီဘိုလ်ချုပ်အောင်ဆန်းလည်းခိတ္တလူပြီကျွန်တော်ကျန်တာမပြောတော့ဘူးဗျကျန်တာကိုယ့်ဘောင်ထည့်သွင်းတာစဉ်းစားကြည့်အားလုံးခိတ္တလူပြီကြီးပဲဘာဖြစ်လဲဗျခိတ္တအဲ့တော့ခင်ဗျခိတ္တကိုပြောတာခိတ္တတန်ဖိုးခြင်းမတူဘူးနော်လို့မြတ်ဗုဒ္ဓရဲ့ခိတ္တနဲ့ဒေဝရရဲ့ခိတ္တတန်ဖိုးခြင်းမတူဘူးကိုယ်ဆိုင်ရောခင်ဗျခိတ္တနဲ့ဘိုလ်ချုပ်အောင်ဆန်းခိတ္တနဲ့ဘာမှမဆိုင်ဘူးကျွန်တော်ခိတ္တနဲ့ဘိုလ်ချုပ်အောင်ဆန်းခိတ္တဘာမှမဆိုင်ဘူးနိုင်လို့မရဘူးသူတို့ခိတ္တတန်ဖိုးရှိတယ်ဒီထဲမှာရှိတဲ့ဒီရောမှာရှိတဲ့သူတွေအားလုံးခိတ္တလူပြီးတယောက်ပြီးတယောက်သေမှာမပူနဲ့သေကြအောင်ပါကဲသေသွားပြီခင်ဗျားလည်းခိတ္တသူလည်းခိတ္တခင်ဗျားတို့ကျွန်တော်တို့ခိတ္တဘလောက်တန်ဖိုးရှိတော့ကျွန်တော်ကိုယ်ဆိုင်ရုံပြောပြအဲ့တော့ကိုယ်ဆိုင်ရုံကလက်သင့်မခံဘူးတေကန်ဒီမှာသူလက်သင့်ခံတာဟုတ်တယ်စံရိုးခိတ္တလူပြီးတန်ဖိုးမရှိတဲ့ခိတ္တစံရိုးခိတ္တတော်တော်အသုံးမချတဲ့ငါဘာမှအသုံးမချဘူးငါဟောဒီပိုင်ဆိုင်တဲ့ပစ္စည်းတွေနဲ့လေမူလာတန်းကျောင်းတွေမှာအိမ်သားတွေစောက်ပေးလိုက်ရင်ဘလောက်ကောင်းမလဲဒါပေမဲ့ငါသားသမီးတွေကိုအမွေအခွဲပေးပြီးနေပြီကျောင်းတွေလမ်းတွေလုတ်ပြရပိတ်ကောင်းမှာငါနောက်ကျသွားပြီငါရဲ့ခိတ္တတန်ဖိုးလုံးဝရှိဘူးကိုယ်စရုပ်တော်နောင်တရနေပြီရင်ကောင်လေးရပဲမှာတော့နှစ်ဘူးပေါ်သူတော်တော်ရားနေပြီရင်ကောင်ကိုသူရံမဖြစ်နိုင်တော့ဘူးမောလုံးလို့ဒါပေမဲ့သူရင်ကောင်လေးကိုသူ့မျက်လုံးကမမြင်မဲကြည့်တယ်ရင်ကောင်လေးမင်းပြန်မယ်ဆိုရင်လေငါရှိရစိန်တပွင့်တော်ယူသွားတော့ယူကွာသိန်း100ပေးမယ်ရင်ကောင်လေးမင်းငါရှိမလားနဲ့မင်းတို့ရင်ကောင်လေးကိုပြောလိုက်ငါ့ကိုလာပြီးမနာနဲ့ငါပိုင်တဲ့ပစ္စည်းတွေအကုန်ယူသွားရင်ကောင်တလိษံပြစိစိဥစ္စာမက်တာမဟုတ်ဘူးသူအောင်စရာရှိတာအောင်တာတကယ်တော့ရင်ကောင်ကနှစ်ဖူးပေါ်နေအောင်တာမဟုတ်တကူလုံးအောင်နေတာသူ့စိတ်ထဲမှာနှစ်ဖူးပေါ်အောင်တာ तू ကထင်တာကျွန်တော်သူ့ရှိကိုရောက်သွားတော့ကိုဆန်ရိုးရေးလို့ကျွန်တော်အရာထဲမှာလူတယောက်ရှိတယ်ကြလို့ခင်ဗျားရှင်မနေ့ကမလာဖြစ်တာခွင့်လို့ဟိုလမ်းထိပ်ကလေလို့ကျွတ်တို့လမ်းထိပ်ကကျူရှင်ဆရာတယောက်ရှိတယ်အရသမားတယောက်တည်သွားပြီလို့ဟုတ်လားဆိုတော့အကြည့်နဲ့ तू ကကြည့်တာ तू တည်တော့အရာထဲကလူတွေကအာနာပါနာနဲ့လိုက်ပို့တာလို့အဲ့ဒီကျူရှင်ဆရာတင်ချာနဲ့ဘွဲရတာနာမည်တက်ပြောလို့မကောင်းလို့အရက်သားဘသူ့မှလည်းစာကောင်းကောင်းမသိအမေအိုကြီးတယောက်တည်းလုံးမကြွအရသမားသူလည်းတည်ရောသူ့အမေကဓာတ်ပုံအကြီးတဲ့အတုပါကရှိမှချိတ်တာငိုလာအမြင်ကပ်ဖို့တော်တော်ကောင်းတယ်သူ့သားနာမည်တော့အမလေးတင်ချာဘွဲရကြီးရဲ့ငါသားကြီးရဲ့အမလေး MSC ဘွဲရငါသားကြီးရဲ့ဆိုငိုလာလူတွေအားလုံးကသူ့သားကိုတင်ချာဘွဲရလို့မပြောဘူးအတုပါလာပို့တဲ့လူကအဲ့ဒီတည်တဲ့ကောင်ဘာဘွဲပေးမယ်ထင်တော့အရသမားဘွဲပေးတာလူလည်းကျွတ်စီနဲ့အရသမားဘွဲပေးတာကျွန်တော်သူ့သေးကန်နေပြီကိုယ်စားရေးဟိုကောင်တော့ခမရရင်သေသွားပြီလို့ဒီကောင်တော့တင်ချာဘွဲနဲ့သေနဲ့အရသမားဘွဲရသွားပြီလို့ခမရသေရင်လည်းလူတွေကဘွဲတော့ပေးမှသေချာတယ်ဗျသူကမျက်လုံးကမလုံနိုင်တော့ဘူးသူ့ကိုဒီလိုနားတဲ့ကိုဒုက္ခရောက်ပါလေမပြောပါနဲ့ဆိုတဲ့အကြည့်နဲ့ကြည့်တာသေသွားပြီလို့ကျွန်တော်စဉ်းစားမိတယ်ဗျလူတွေမှာဘွဲမျိုးမျိုးရှိတယ်ဗျမအရှင်ဘုရားလို့ဆိုရင်နာမည်ကိုဘွဲတော်လို့ခေါ်တာဟုတ်လူတွေမှာဘွဲတွေရှိတယ်ကျုပ်တို့ကိုယ်တိုင်လုပ်တဲ့ဘွဲတဲ့အများပြည်သူပေးတဲ့ဘွဲကပို့ပြီးအရေးကြည့်တာလူတွေကအဘွဲပေးတတ်တယ်နော်ကျွန်တော်တို့ကလည်းဘွဲပေးမလို့ချောင်းနေပြီလူတွေကလူတိုင်းကလူတွေတည်သွားဘွဲတစ်ခုခုသတ်မှတ်တတ်တယ်ကျုပ်တို့ရှေ့ကတည်သွားလူတွေကျုပ်တို့ဘွဲတွေပေးပြီးကျုပ်တို့တည်လဲကျုပ်တို့ဘွဲပေးအောင်ပါကျုပ်ကအဲ့ဒါလေးကိုကျွန်တော်ကကိုယ်စံရုပ်ပြောပြတာကိုယ်စံရုပ်တစ်လုံးမှကျွန်တော်စကားပြန်မပြောနိုင်ဘူးဒါနဲ့ကိုယ်စံရုပ်ကိုကျွန်တော်ရင်ကောင်လေးကပ်ပြီးကျွန်တော်သွားအောင်မယ်လို့အဲ့ဒီအချိန်မှာကိုယ်စံရုပ်သူ့မသွားပါနဲ့ပေါ့ကျွန်တော်နတ်စမတွေကိုမှာခဲ့အေးလို့ဥဆိုင်ကိုဂယုဆိုင်နေလားညလားပဲတရက်နှစ်ရက်အတွင်းတည်တော့မှာကျွန်တော်ဒါနဲ့ညနေပိုင်းရောက်တော့ကျွန်တော်ကြပြလေးတစ်ပုတ်စောက်တရချက်လို့ကျွန်တော်ကကူးတာ
Eddie Gabriel, she naming lad, Namoga. Said of Pia Gabriel, you know, child, you know, Kupi, Yanavan Tushi, because I owe Yabata type to draw little, you know, to Chin and Yabata be to the Boja. Because I owe come out and all, Gabriel the Boja Melo. Causing a 10 tea, Nati, alone tea. Shira, Nama Pone, Shira Pony the Bayer, take on. General Yubiamino, Chilo Shin, Didiani, as I leave the Catalog on the Griali, General Chilo, was I ought to think Anima, General Maestri County on the Jubia. Think Count Macau, think Jangu, think how near Tiba. Sinagino, Jodo Count Macau, Paduma, Bomabion, Jodo Grandi. Think Count Macau, think Jangu, think how near Tiba. Think of South goes down Nelly. Piat Tada Tibai. General goes on at General John Didier. Piat Chindian Didier, General John. Go John, General John, goes on at Didier. Nato the name, the Jamile, Shin Lilin Tibai. General Digabu Jubiano. Goes I you, General Chilolo. Think how Macau, think John, think how near Tibai. Think of South goes down Nelly. Piat Tada Tibai. Nato the name, the Jamile, Shin Lilin Tibai. Nayatane, Yama Mille, Queen Quaquet Tibai. Sabine, the Goshele, Pending Shasha Tibai. Then Pew Lossin, then Wanchima, Mimi and the Mia, Lunakale, Kaka Nana Tibai. Lenya Maya, Ilogawe. Tama Lanzin, Shao Lanjinga, a thing Pubi 90. General Yubi. Time goes on you, come here, Pubi and Gwe, the sheet of come here, John, come here, Diddle, come here, John, Liale, Did come here goes down Ale, Did the Jamile, Did Yama Minile, Did the Goshinile, Did come here, Bahujing Ale, Did come here, PMS in PNJ, the sheet of come here, Nalon Tower, come here, Majagin, Dwaroma. Eddie Chama Ho Kawuya Nibio. The Chile the book. Sunny Allah to get the Chile. Where you the Chile? JJ, Stanley, Chinoshi Yala. Kusayo, the Chile Colada, I only the Chinsi Talai. The Chia Mita Tama Lansam, Javulamadi. Javulamadi. Sandiabo. Malukina Yabo, Tigvam Yewado, Mita Nedwin, the singer Joe, Lueshanga Mayabo. Nita Suretiaga, Chimara Amayo, the Chazwa Sounding Lodamago, Manuba Malango, Mosamba Mabo. Nita Pian Malansa Meda Joe. He may go to you, the Chile Agona. Come here, Loga, you, Nita Mapiangu. Come here, John Loga, you, Malansa Muno. The Chile are Tilo Lila. The Chile are Sabila. Nita Sude Ho. Sidra Bugabo. Licasso, Quamago, Loca, Taniabo, a Pamantale, a Nieve Chiloca, Yinu, San Yeho, Chani Zivo, Imiaga, Yimacho, Pimaga, Jinamago, Nita Piama Lansa, Meda, Yo. Okay, Because I general Loga Ila, which are Nita Tamulu. Come here, Piroma. Come here, Nita Matanamu. Eddie Chama, Kosa Yoga, Sagago, Biona Novu. General Sayo, General Sayonia. To Meloni maybe. Upo to the cow, to the Tommy Candy. Tika. Now go take a Nima, Makuni Rapi. Now, don't charge, not Taya, not to appear with you. Tabimenga. Mount Pongoro, a Kuni down in it. General County Abalevia.
Kuti, they see me out there, the last sonoma. Not as some minutes of Gabra Pidomavia. They see Mabua. Jinga is saying, you know, Joy every Mampola, you know, not Piogene. However, you're not a mystery or two. Not canine difficulty, Macanine difficulty. Not a jago, my life. Make also going to be pure temperature at our pure. Take out the cow messy there. Two lying up your gene. Not the Yaquate, pure jama. Not the Not the Luri Kajama, not the Not the Mampoing, Nago. Not Aduba, Pesa Lala, Ilemelubanequa. Lumyanya Lipo Melengamatimu. Nyanya Lipo Ile, Nyanya, Atin Jojama. Say you are Teganilo, Chano, the Hali Pionida. Dio Nadi, Town Michelo Maria, Town Minto Dania. Yango Luso in Jiwebo Siama, Siamaruso. Town Minto Down, now, Piamazocane, Poreca. Mount Pongo, Margine, Mount Pongo. Nago Mimishovane. Na County Lily, Junta die in a Melubane, Shamaneda, Accounta in a Melune. Sure, Chile, Mamoane. Na Loga, you, Hansong Beach and Agena. Hansong Beach, Yeta, Changela. No, Pialeso never cha cha cha. No, Mimishone. Mambo mea now, Mimeno. Mio Chaulo Lalo, Sayogua. Nayago Omega, Mimajabu. Now, Mambo, imagine. Not the you know, now, me be danger biba. Danger biba. Me a million, Naya Chaulo Lalo. Mahobu, not Jaunena. Now, me poor Yeneli. Now, Pialeso never cha cha. Whistle never cha cha. Me poor Yene to do. They are silly to zero. Come on, Menda Yaw. They are silly to zero. Nana to do. Me poor Yene. Me ye. The Twa Lama. They are silly. You be our qualu, not your gin. Me a mail me. Pajo, they are see tradition. Tilo. They are Peleali. More a cool more you are. A meekly and youngly Patilla Maro. Popular, Meji Alma Shilly. Both only the Holy Sayos or Pogi you. The Amiga Balomaro. So you start don't be opinion and Pima. Every opinion and GB. A shaky basis in it. Not logo like Kaujong Abama. Malokayao. Palaita le Bama. Malokayao. Toilet the Kama Malubu. Yayo Joe. Pama Malubu. Mula and Jama. Ain't that himself Bubu. Hesa Chile Malanga Malubu. Nana Namidazu Joe Loga. Loga Joe Maloka. Eddie Paula at the Apelia. Ludo, a shake Bebazigua. A guy cut a bomber. Jinga Talagali, Najavazi. Dear Yama, clearly, Soga Najavazi. Dear deep when you, Ludo Star, don't such you be, Star don't Chavazi. Did now, they see the zero, 10 you Bivalu. Mount Pongo Margine. Mount Pongo, Ming Ham Mimino. They see a very good Mayai. Majisi Tea Malalu Minga Mamine. All the say Tea Malalu Namamine. They see better. Nali, a Yatia Kali, Yoris, Pantagata Kuna Jabuli. A Shemashi. A Shemashi. Nalu, a Shemashi that counting. They see never turning. How they see better. Mount Pong how this is it. Mount Pong, nothing this is it. Not your gene. Oh, pure meda, pure ara, qua. Mount Pong so they go, the Theasimia, Tea Mela, Matibu. Do 20. Say you are 2 days in Patevaro. General amazing if you pay that you. General thing let there see Tea Melamadi. Tiva Mala Theasia Melody, Penny Amia Barumia. The big old way, Theater if you don't Masua. Nemaning and you let Theater if you don't Masua. Go at our Sindani Jana. Elilo, Shamashi, the Usan you are 2 days in Patevaro. Theasi Tejava. Tiro Genoa, now so Nigonjo. Sule pay in it. General Zagao, Nigonjo Biazi. The big old jail machine, such a pound. Oh, there you go. Say I go jail machine. Don't know what they are going to do. They are going to be a good home.
ဇေယျကုန်းကျေးရွာမှာရှိတဲ့စာချစ်သူအပေါင်းတို့ကျွန်တော်တို့ခမည်းတော်ဗုဒ္ဓဘာသာထုံတန်းစင်လာအရာကျွန်တော်တို့ယုံကြည်မှုအရာအိုနာသေးပေးဘယ်သူမှပြေးမလွတ်ပါဘူးမကြခင်တူတူကိုဘာဖြစ်ကြမှာလို့တေးကြမှာပါတေးဆုံးတဲ့အခါဇေယျကုန်းကျေးရွာကြီးမှာဇေယျကုန်းကျေးရွာကြီးမှာကျွန်တော်ကလည်းသိညာနေလားမသိဘူးနော်ဇေယျကုန်းကျေးရွာကြီးမှာဇေယျကုန်းကျေးရွာကြီးမဖြစ်ဖို့တိုက်တွန်းလို့ဆိုရင်အားလုံးချမ်းသာကြပါစေလို့ဆုပေးပါရစေ